တခါလေးကြောက်လို့ရှိရင်လည်းပေါ့နော်အထက်မှာဆိုလို့ရှိရင်ကျွန်တော်ဂျင်းထဲခံရတာတော့ရှိတယ်အာတခါမှမပြောဘူးပြောပြမယ်အဲ့ဒါဘီဒင်ဆရာပေါ့နော်ဘီဒင်ဆရာလို့တော့ပြောတာပဲကိုကလည်းအထက်ရောက်တော့ကိုကပြောကောက်ရိုးတမြင်ပေါ့နော်အဲအချိန်လေးများဘလူးလေးများဖြစ်မလဲလွတ်နိုင်ရေးရှိလားဆိုအဲ့လိုမေးနေတာပေါ့အေးကိုကတဲ့ coffee mate ထုတ်လေးကျွန်တော်မနဲ့ထုတ်ရဲ coffee mate နဲ့ထုတ်ပေးတဲ့ဖြည့်ပေးမယ်ဆိုပြီးတော့လက္ခဏာတွေဟုတ်ဒီပတ်တိကြည့်ပြီးတော့ပေါ့နော်ကိုကအခုပြောချလိုက်တာဟိုအားတဲ့စဟောချလိုက်တာအချုံနံခံရခြင်းရှိသည်တဲ့မဟုတ်လို့လေအခုကျွန်တော်အထက်မှလီလို့အေးเออว่าแต่ชูวินเกมไม่ရှိอยู่เลยจนถอนเนี่ยมาเบยชูวินมาโหลติดมั้ยล่ะอะมีดาซุเนี่ยวุ้ยเนี่ยอะกูอยากจะเสร็จมะฮ้อเนี่ยโหลคอฟฟี่เมทเทนอยู่ไลท์တော့เตียวพี่เตียวชิ้นญาเนี่ยโมโหลตะคาได้ပြောတာပါเนาะเกมจองญาดิลาไม่จองญาไข่มาเนี่ยจนจองญาลงไม่อยากหรอกว่ารู้เลยซอจนตะไหนกะลงปัดပြီးတော့เซ่ထားတာပါလက်လွန်ချက်ตุนนี่ဖြစ်กูมาบีเปลี่ยนนึกลงไม่อยากหรอกจนจองญาไล่จนไว้ပြီးတော့อภัยไล่ยีเซ่จ๋าบาเลยเมลูกอตาพี่ซี้တော့คอลลาเจนนูเนี่ยลงว่าไม่จินญาบาหูเนาะโดตาเองเนี่ยลงว่าไม่ชินไหนมาหูเนี่ยซาดากุนนี่กุนยีซี้ซี้ไว้เลยจนจองญาไปบาเมเนาะอะไรลาไม่จองญาไข่มาเนี่ยลงว่าไม่ชินไหนมาหูเนาะချိုးချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်အဲ့လိုပြောပြောနေတဲ့တာဥပမာဆိုလို့ချင်းကျွန်တော်ဥပမာခီးသွားတယ်ဆိုလို့ချင်းတငယ်ချင်းနေဆိုလို့ချင်းတော့ကဘယ်လိုမျိုးလဲဆိုလူပဲလိုက်ခဲ့ပတ်စံမပါနေမင်းပိုင်ပြီးရရင်းရလို့အဲ့လိုကျွန်တော်တယောက်လိုက်တယ်ပြောနေရတယ်ကျွန်တော်ကနေလူဆိုသိတယ်အဲ့လိုပါစက်မရှိအောင်သိရမလားအဲ့လိုကျွန်တော်ကလည်းတိတ်ဆိတ်နေရဲ့ပုံစံမျိုးဆိုမကြိုက်ဘူးတကယ်ချင်းနေတိတ်ဆိတ်နေရဲ့ဆိုတော့ဟာအဲ့လိုမနေနဲ့အထအဆူဆူညံညံနဲ့ပြိုးပြိုးချင်းချင်းနေဆိုပြီးအဲ့လိုအများနဲ့ခွိနေရကျွန်တော်ဟောတစ်တော့ဘလို့စကူးနဲ့လုံးဖြစ်တာလေဆိုတော့ကျွန်တော်ပြောလို့ရောအစတော့ဒီအိုင်းပဲပေါ့နော်ဒီအိုင်းဆော်ရင်ဆော်ရင်နဲ့ကျွန်တော်ကနောက်ပိုင်းကျတော့စကားပြောတာရဲ့အရင်တော့ကမိုးချုပ်စီဇမင်းသားကိုအဲဇမင်းသားဆိုအဲ့လိုကတိုင်းပိုင်ဝန္ဒနာဘာလို့တီးလုံးနဲ့ကလို့ရဆိုဒီဆော်ဝဲကိုစတုံးတဲ့အချိန်မှာနောက်ပိုင်းကျတော့ကိုကစကားလေးတစ်ခွန်းတစ်ခွန်းပြောကြည့်ပေါ့နော်တပုံးတစ်ပုံးပြောကြည့်ချင်းမှာဟိုကိုစကားပြောတော့လူတွေကပူစိတ်ဝင်စားတယ်ဆိုပြီးတော့နောက်ပိုင်းစကားပဲပြောဖြစ်တော့ပေါ့အဲ့လိုမျိုးဤသားကိုစိတ်ဝင်စားတယ်အဲ့လိုမျိုးကိုကနေကိုကြည့်ကြည့်ပြီးလက်လန်သွားဟုတ်အဲ့လိုမျိုးတခါကျအဲ့ဒီတောင်ထိမ့်နေတာလေအဲ့လိုပြောစင်လူကြားထဲမှာကြောက်နေတော့ဇွန်အင်နိုဆန့်ပေါ့အဲ့လိုမျိုးလေဟီးဆိုနေတခါကျထိမ့်ပြတော့ဟာဆိုပြန်ပြန်ထွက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 ်တော့သွားကိုကလည်းဒီလိုစမင်းသားပေါ့နော်ဟုတ်ကားတဲ့ကားခဲ့တဲ့အချိန်တော့ပါတော့အဲ့ဒါလေးကိုတစ်ချက်ပြန်ပြောအော်ကားခဲ့တဲ့အချိန်တော့ဆိုလို့ရှိရင်တော့ကျွန်တော်စင်မော်တက်လို့ရှိရင်တော့ solution တော့မလိုဘူးအဲ့လိုမျိုးကျွန်တော်နေတယ်ကျွန်တော်လွဲရနေတယ်အောက်ကရီးနေရပြီကနေတယ်လဲတောင်ရှည်ကျစ်ကြတော့တာမသိတာမျိုးတွေပါလို့အဲကျွန်တော်ဇတိမဆိုလို့ရှိရင်ဥမာဆိုလို့ရှိရင်ကျွန်တော်တရှင်းနေပါပြီဆိုလို့ရှိရင်ဟို state စင်မော်မှာဆိုလို့ရှိရင်တရှင်းကတပုတ်ပြီးနောက် intro ဝင်တဲ့အချိန်မှာဝစ်ဆဆိုလဲရတာလေအဲ့လိုမျိုးအချိန်တွေဆိုလို့ရှိရင်ကိုကနှစ်ထပ်ဝင်ထားတာအဲ့နောက်စားနောက်တရှင်း intro ဝင်တဲ့အချိန်မှာတိုင်မုန်းနဲ့ဝင်လိုက်တယ်ဝင်ပြီးတော့ကျတော့အဲ့လိုရှုပ်ပြီးတော့ဆိုလိုက်တာပေါ့နော်အဲ့တခါဆိုတော့ဆိုကိုက site နဲ့ gain နေပေါ့နော်ကိုက site ပဲမြလိုက်တာမိမန်နေပါချွတ်ပြီးတော့ပေါ့နော်ဝစ်ဆကိုအဲ့လိုချွတ်ပြီးတော့လွတ်ချလိုက်တာဟိုတိုင်မုန်းရှိရရှော့ကြတာအတန်တူတူအဆင်ပြေတယ်စက်တိုင်နဲ့မလိုက်နဲ့အဲ့မြန်မြန်ချွတ်ပြီးလမ်းပြလိုက်တဲ့နေရာမှာ KBD တဲ့နဘူးကတော့နဘူးပိတ်မှန်လို့နှစ်တောင်းယော်လာတာရှိရအဲ့လို site နဲ့ဟိုအထက်ကနေပြန်ထွက်လာရရှောင်းပြီးပြီလက်နေထွက်လာတယ်ခန်းစားချက်ကတော့ဟိုကျွန်တော်ကပြောလို့ပေါ့နော်ဟိုဘာလဲရှင်းလင်းပြန်တဲ့အချိန်တို့ဘာလို့ထောက်ထက်တဲ့အချိန်တို့ဘောမှာအပြောဆုံးအချိန်တို့ပါဆိုတော့အဲ့လိုထွက်လာတော့ပျော်တယ်တိုင်းမှာဟာတတာကြီးဟာတတာကြီးဖြစ်နေဆိုတဲ့အချိန်မှာကိုကအိမ်လည်းမပြောင်းခြင်းဘူးပေါ့နော်အိမ်လည်းမပြောင်းခြင်းဘူးဘုံလင်းပြောလို့ရှိရင်ဟိုထွက်တော့ဆိုထွက်ဖို့တော့အဆင်သင့်မဖြစ်သေးဘူးကိုကလေသူအဲ့လိုအဲ့ဒါမှပြောသွားပြီလေမိစေလေးရသွားပြီဆိုအဲ့လိုပြန်ထွက်ဖို့တော့ချက်ချင်းကြီးဆိုအဆင်သင့်မဖြစ်သေးဘူးဆိုခံစားချက်ပေါ့နော်အပြင်ရောက်ရင်ဘာလုပ်လို့ဘာကန်မဲ့ဘာလုံးလောက်မဲ့တော့မသိဘူးလေဘာလို့ကိုဘေးဖြစ်နေတော့ဇက်ကလည်းချက်ချင်းပြန်ကားလို့မရဘူးဆိုတော့သိကြတယ်လေကိုကလည်းအချိန်ကြီးကြီးဒါပဲလုပ်ခဲ့တာဟုတ်အဲ့လိုရှိတာပေါ့ဟိုပါရှိတာပေါ့ကျွန်တော်ဆိုလို့ရှိရင်ခေါင်းပေါ်မှာအဲ့လိုမျက်နှာနဲ့အပ်ပြီးတော့ကြိတ်ကြိတ်ပြီးတော့အဲ့လိုငူရတဲ့အခါကြီးပေါ့နော်ပွင့်နေပြောလို့ရှိရင်ကျွန်တော်ဆက်စားချင်းဝင်ရင်းတော့ဆိုလို့ရှိရင်အဲ့သူများရဲ့ထက်အရန်ခက်ခဲဆိုတာ
ဟိုကိုယ့်အိမ်ဟာထောင်ဝင်စာမပူတဲ့အနေထားလीเนาะမပူတဲ့အနေထားဆိုတော့လက်ဖက်ရှင်တက်ထုတ်စားဖို့တော့ခက်ခဲတာဟုတ်အဲ့လိုမျိုးတခါလေးကြောက်လို့ရှိရင်လည်းပေါ့เนาะအထက်မှာဆိုလို့ရှိရင်ကျွန်တော်ရင်းထဲခံရတာတော့ရှိတယ်အာတခါမှမပြောဘူးပြောပြမယ်အဲ့လိုဘေးဒင်ဆရာပေါ့เนาะဘေးဒင်ဆရာလို့တော့ပြောတာပဲကိုယ်လည်းအထက်ရောက်တော့ဟိုပေါ့ကောက်ရိုးတမြင်ပေါ့เนาะအချိန်နေလေးများဘလူလေးများဖြစ်မလဲလွတ်နိုင်ရရှိလားဆိုအဲ့လိုမေးနေတာပေါ့အေးကိုကတဲ့ coffee mate ထုတ်လीကျွန်တော်မနဲ့ထုတ်ရဲ coffee mate နဲ့ထုတ်ပေးတဲ့ဖြည့်ပြီးမယ်ဆိုပြီးဆိုလက္ခဏာတွေဟုတ်ဒီပတ်တီကြည့်ပြီးရောပေါ့เนาะကိုကခုပြောချလိုက်တာဟိုကတဲ့စာဟောကြတယ်အချုံနံခံရခင်းရှိသေးတယ်မဟုတ်လीလေအခုကျတော့အထဲမှလीလို့အေးအေးဟိုကတဲ့ရှူဝင်ခင်းမရှိဘူးလေကျွန်တော်ထောင်ထဲမှာဘယ်ရှူဝင်မှာတော့လို့သိမလားအဲ့လိုမိသားစုနဲ့ဝေးနေရပြီအခုရရဆက်မဟောနေတော့လို့ coffee mate ထုတ်ယူလိုက်တော့အဲ့လိုပဲလူဒီကတော့ကိုပြောတဲ့စကလုံးကဥပမာဟိုစတယ်နောက်တယ်ပြီးလို့ရှိရင်တေချာတာတော့ဒီလူတွေအတွက်ပေါ့နော်ကိုအစိတ်တော့မဖြစ်စေရင်ပြီးရပဲပေါ့နော်အစိတ်တော့မဖြစ်စေရင်ပြီးရပဲအဲပြီးလို့ရှိရင်ဟိုကျွန်တော်ဆိုလို့ရှိရင် edit တွေပါလည်းမလုပ်တတ်ဘူးကျွန်တော်ပြောပြီးကြောကြံပြောပြီးဗီဒီယိုဖုံးပေးလိုက်တယ်ဆိုတော့ပုံစံမျိုးပဲအဲ့လိုမျိုး edit တွေပါလည်းမလုပ်တတ်တော့အဓိကကိုပြောမဲ့စကလုံးထဲမှာဟိုစတာနောက်တာအပြင်ပေါ့နော်သူများတစ်ဖက်သားကိုဟိုထိခိုက်တာမျိုးမပါရင်ပြီးရပဲပေါ့နော်အဲ့လိုမျိုးကျွန်တော်ကအထူးထူးခြားခြားလုံးစရာမရှိဘူးကိုခွီဖို့ပဲရှိပါတယ်အဲ့လိုကျွန်တော်မြင်တော့ရည်နေရပါပဲကျွန်တော်လည်းရည်နေပါပဲအဲ့လိုမျိုးပဲစိတ်ရစာရှိရင်တော့ချမပြဘူးရည်ကြိုင်ပဲချကြမယ်ဟုတ်ရင်ထဲမှာပဲထားတယ်အာသူများရေစိတ်ညစ်မခံဘူးအဲ့လိုရည်စရာပဲပြီးတယ်ဥပမာစိတ်ညစ်ခံစီမဲ့လူဆိုဘယ်လိုဆိုကျွန်တော်ဘီနာမှာရှိတဲ့လူပဲစိတ်ညစ်ခံခိုင်းတယ်အဲ့လိုမျိုးဟောအခုလိုမျိုးပေါ့နော်ချိုကျွန်တော်ဘူးပေါ့နော်ချစ်ပြီးခွင်ပြီးခင်ပြီးအဲ့လိုစကားတွေထက်ကနေချစ်ပြီးခင်ပြီးခွီပြီးကြလူတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့နော်ဟိုဆဲကြတဲ့လူတွေတယောက်ချင်းစီတောင်းလည်းကျေးဇူးအများကြီးတင်ပါတယ်လို့နော်အခုလိုဆိုလို့ရှိရင်ကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်ထုတ်ထားတဲ့ယူမနဲ့ပတ်သက်လို့ရှိရင်လည်းအားပေးကြပါအောင်လို့နော်အားလုံးပဲရှမ်ပူလေးလည်းထုတ်ထားပါတယ်လို့ကျေးဇူးပါ